ရုရှားနဲ့ယူကရိန်းတို့ကဥရောပအကြီးဆုံးနျူကလ িয়ার ဓာတ်အားပေးစက်ရုံကိုပြက်ခတ်တိုက်ခိုက်ပြီးတစ်ဖက်နဲ့တစ်ဖက်ဆွဆွဲနေတဲ့အတွက်ကပ်ဘေးဖြစ်လာမှုကိုစိုးရိမ်နေလို့စစ်မဲ့ဆုံးအဖြစ်ယူကရိန်းနိုင်ငံမှာတက်ဆွဲထားတဲ့ရုရှားစစ်တပ်ဆုတ်ခွာပေးဖို့တောင်းဆိုထားတယ်လို့ကုလသမဂ္ဂအကြီးအကဲကပြောပါတယ်ယူကရိန်းနိုင်ငံအလဲပိုင်းကဇာပိုရီဇီစီယာနျူကလ িয়ার ဆောင်းအုံရဲ့ရေဒီယိုတက်တူးကြွပစ္စည်းတွေတူလောင်ရာအနီးအပဝင်ပြီးခဲ့တဲ့ဂျပန်က၅ကြိမ်တိုင်တိုင်တိုက်ခိုက်ခံခဲ့ရတယ်လို့ Ukraine Anarcho Atom Agency ကပြောဆိုခဲ့ပါတယ်ရုရှားသတင်းဌာနတစ်ခုဖြစ်တဲ့ TASS ကတော့ Ukraine တပ်တွေကစစ်ရုံကိုနှစ်ကြိမ်ပြစ်ခတ်ခဲ့ပြီးအပြောင်းအရွှေ့ကိုအနှောက်အယှက်ဖြစ်စေခဲ့တယ်လို့ဖော်ပြခဲ့ပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီမှာဩဂုတ်လ17ရက်နေ့ကတွေ့ဆုံခဲ့ပြီးနောက်မှာတော့ကုလသမဂ္ဂအသွင်းမှုချုပ် Antonio Guterres ကစစ်ရုံအနီးကတိုက်ပွဲတွေအားလုံးကိုရပ်တန့်ဖို့နှစ်ဖက်စလုံးကိုတောင်းဆိုခဲ့ပါတယ်အဆောက်အုံကိုမြည်သည့်စစ်ရေးစစ်စင်ရေးဤတစ်စက်တစ်ပိုင်းအဖြစ်အသုံးမပြုရပါရင်းအစားနေပြည်လုံခြုံရေးကိုတည်ချာစေရန်အတွက်လုံခြုံစိတ်ချရတဲ့စစ်မဲ့နေပြည်တစ်ခုမှာမိပညာအဆင့်ဖြစ်အရေးပေါ်တဘုံညီချက်လိုအပ်တယ်လို့ Guterres ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရုရှားဟာပြီးခဲ့တဲ့ဖေဖော်ဝါရီ24ရက်နေ့ကယူကရိန်းကိုကျူးကျော်ပြီးနောက်မတ်လမှာဇာပိုရီဇီစီယာကိုသိမ်းပိုက်ခဲ့ပြီးတိုက်ပွဲတွေအတွင်းရှေ့တန်းအနီးကအဲ့ဒီစစ်ရုံကိုရုရှားတပ်တွေကထိန်းသိမ်းထားပြီးယူကရိန်းတို့သမားတွေနဲ့လည်ပတ်နေတယ်လို့သိရပါတယ်လုံခြုံရေးကောင်စီအစည်းအဝေးမှာအမေရိကန်ကစစ်မဲ့ဆုံးတမတ်ဖို့တောင်းဆိုမှုကိုထောက်ခံခဲ့ပြီးနိုင်ငံကအမှုမြူဆွမ်းအင်အေဂျင်စီ IAEA ရဲ့အဲ့ဒီနေရာတွားရောက်ကြည့်ရှုဖို့တိုက်တွန်းခဲ့ပါလေတဲ့ယူကရိန်းသမ္မတဇလန်စကီကတော့အဲ့ဒီနျူကလ িয়ার ဆက်ယုံကိုယူကရိန်းရဲ့ထိန်းချုပ်မှုအောက်ကိုပြန်လည်ပေးအပ်ဖို့ရုရှားကိုတောင်းဆိုထားပါတယ်ရုရှားတွေအပြည့်အဝဆုတ်ခွာတွားယုံတဲ့၎င်းနေရာတစ်ဝိုက်ကအခြေအနေကိုထိန်းသိမ်းနိုင်မှာမဟုတ်ပဲယူကရိန်းထိန်းချုပ်မှုအပြည့်အဝပြန်လည်ရရှိမှသာဥရောပအလုံးအတွက်နျူကလ িয়ার လုံခြုံရေးပြန်လည်စတင်နိုင်ဖို့အာမခံနိုင်ပါတယ်လို့ဗီဒီယိုမေကွန်မှာပြောဆိုခဲ့ပါတယ်ယူကရိန်းနဲ့ရုရှားတို့ကလုပ်ငန်း site ကိုတိုက်ခိုက်မှုတွေအတွက်အပြန်အလှန်ပြစ်တင်ခဲ့ကြပြီးရုရှားတပ်တွေကသိမ်းပိုက်ခံခဲ့ရတဲ့နျူကလ িয়ার ဓာတ်အားဖြင့်ဆက်ယုံအနီးတစ်ဝိုက်ကနေယူကရိန်းမြို့တွေကိုဒုံးကျည်နဲ့ပစ်ခတ်ခဲ့တယ်လို့ယူကရိန်းကစွပ်စွဲထားပါတယ်ဆက်ယုံအနီးရှိရုရှားတပ်တက္ကိုင်တပ်ဖွဲ့များရဲ့တည်ရှိမှုနဲ့လုံဆောင်ချက်တွေကဆိုးဝါးတော့အကျိုးဆက်တွေနဲ့အတူမတော်တဆမှုဖြစ်နိုင်ခြေကိုတိတိတသားမြင့်တက်စေခဲ့တယ်လို့ပြည်ထောင်နိုင်ငံရေးဝန်ကြီးဌာနကထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကျွန်တော်အသစ်ပါဒီသတင်းကို writer မှမိញံကိုကတင်ဆက်ပေးထားတာပါ